Lo iré a cambiar. Me voy a မြန်မာနိုင်ငံရဲ့နိုင်ငံရေးအခင်းအကျင်းမှာဆက်အာဏာဒီဟူသောကလအုပ်ကြီးဟာ1962ခုနှစ်ကစပြီးတကိုယ်လုံးဝင်ချလာတယ်။အဲ့ဒီနောက်ပြန်မထွက်တော့ဘူး။ဒီလိုပဲဆိုရတော့မယ်။2020ရွေးကောက်ပွဲမတိုင်ခင်2008နာခေတ်ဖွဲ့စည်းပုံအရလူမှုမဲဆန္ဒနဲ့လွှတ်တော်ဖွဲ့စည်းအုပ်ချုပ်တဲဆိုတဲ့ဆယ်နှစ်တာမှလည်းလွှတ်တော်ရဲ့ခမ်းမာတဲ့မှာစစ်ဖက်တန်ကိုတတော်တော်ပေးနေခဲ့တာကျွန်တော်တို့အလုံးသိခဲ့ကြပြီးဖြစ်ပါတယ်2021 February မှာစစ်အာဏာဘလူးဟာသူ့အစွဲကိုပြောင်းပြောင်းတင်းတင်းထုတ်ပြလိုက်တယ်ပြည်သူလူထုတွေရဲ့မဲဆန္ဒတွေကိုမြောင်းနဲ့ပစ်ချလိုက်တယ်ဒီလိုနဲ့ຫນွေဦးတော်လန်ရေးဟာမြန်မာနိုင်ငံရဲ့လူထုရေးတော်ပုံတမိုင်းတစ်အဖြစ်စစ်ကိုင်းအုပ်စုကိုတွန်းလှန်ဖယ်ချဖို့ပေါ်ထွန်းလာခဲ့တာပဲဖြစ်တယ်လူလူရဲ့ဆန္ဒနဲ့လူလားချက်ကိုစစ်ကိုင်းအုပ်စုကအစိမ့်တိုက်နရွက်တရွေးဆွလိုက်ချင်းဒီလိုနဲ့လူလူနဲ့နိုင်ငံရေးအင်အားစုတွေကလက်နက်ကင်တော်လှန်ရေးကိုမဖြစ်မနေရွေးချယ်လိုက်ရတဲ့အခါစစ်တပ်ဟာပြည်သူတရက်လုံးကိုရန်သူတပ်ဖွဲ့တတ်မှတ်တိုက်ခိုက်တက်ဖြတ်တဲ့ဗျူဟာကိုတစတစနဲ့အပြစ်အဝကျင့်သုံးလာခဲ့တယ်နိုင်ငံရဲ့ဘတ်ဂျက်ကိုအငမ်းမရစားသုံးရင်အင်အားကြီးမားလာခဲ့တဲ့စစ်တပ်ကြီးဟာသုံးနှစ်ကြာတဲ့အခါမှာတော့သူရင်ဆိုင်တိုက်ခိုက်နေရတဲ့တိုင်းရင်းသားတော်လှန်ရေးအင်အားစုတွေအပါအဝင်ခုမှနှစ်ပိုင်းမြဖြစ်ထွန်းလာတဲ့ຫນွေဦးတော်လှန်ရေးရဲ့အရေးတော်ပုံရဲ့စစ်အင်အားလှိုင်းလုံးကိုတိတိတာတာအရေးနှိမ့်တဲ့ပွဲတွေဟိုမှာဒီမှာကြုံလာရစစ်စခန်းတွေအသိမ်းခံရမြို့တွေအသိမ်းခံရတဲ့အခြေအနေတွေနဲ့ရင်ဆိုင်တိုးလာတဲ့အခါလူလူရဲ့ချက်အောက်ကိုထိုးဖို့အကွက်ကိုထုတ်သုံးလာတော့တာပါပဲလူလူတရက်လုံးကိုစစ်ထဲထက်သွင်းဖို့ကြိုးစားတဲ့အနေနဲ့ပြည်သူစစ်မှုတန်းဥပဒေဆိုတာကိုပြဋ္ဌာန်းလိုက်တာပါပဲစစ်လဲနေလေအောင်မြင်းဆောင်မကြမ်းအသက်ကိုအလူခံဖို့ဒေသစာရီကြွလာတယ်ကတော့ပါရဲ့လို့ပြောနေပေမဲ့ရံမြင်ရက်နေတယ်ခိုင်တက်အရသာပြည်သူတွေကစစ်ပြေးတွေဖြစ်သွားပြီးတောင်သားလူငယ်တွေကစစ်သားတွေဖြစ်သွားအောင်လုံးလိုက်တာပဲတကိုင်းအုပ်စုဟာအားလုံးကိုစစ်ထဲသွင်းလိုက်တဲ့လုံနီးလုံဟန်နဲ့အရွယ်ကောင်းလူငယ်တွေဟာစစ်ထဲဝင်ဖို့စင့်ခေါ်စားတကားခောက်တာကိုစောင့်နေရမှာလားအတွားမတော်တလှမ်းအခြေအနေနဲ့ကြုံရပြီးစစ်တပ်ကစစ်ကားကြီးတွေပေါ်တနက်ချိန်တက်ခိုင်းပြီးပေါ်တာဆွဲသလိုနဲ့တရင်အစနာမရတော့ဘဲစစ်ဒေသရဲ့တနေရာကိုလူသားတိုင်းအလုတ်ခံရဖို့လိုက်သွားရမှာလားနိုင်ငံနဲ့အလုတ်ကန်ခွင်လန်းဆိုးဝါလို့ရွှေပြောင်းအလုတ်သမားတွေအဖြစ်တပားနိုင်ငံထွက်ဖို့ပြင်ဆင်နေတဲ့လှိုင်းလုံးကြီးတွေတဲဝင်လိုက်ခါစစ်ထဲမဝင်ရဖို့ထွက်ပေါက်ဖြစ်နိုင်ငံနဲ့ဝေးရာကိုတနီးနီးနဲ့တုတ်ချေတင်မဲ့အတုတ်တွေတဲလိုက်ကြရမလားចောင်းနေရွယ်လူငယ်တွေဟာမရှိចောင်းကိုတက်ကြတဲ့လမ်းကိုလဲရွေးချယ်စရာအဖြစ်ပက်ပင်းတွေ့ကြမှာပဲမရှိចောင်းချောင်းကိုပြစ်လို့မြစ်ကိုရှာတာမဟုတ်ပါဘူးခင်မကောင်းလို့ចောင်းကိုပြစ်ပြီးစစ်ကိုရှာခဲ့တာပါရေလဲများခဲ့ငါလဲတွေ့ခဲ့ပါတယ်စစ်ဟာဒုတိယကြောင်းငြိမ်းချမ်းရေးကိုတင်ပေးနိုင်တာဒီကြောင်းမှအပအချားမရှိအောင်ဝေးဒီပြည်သူစစ်မှုတန်းဥပဒေဆိုတာကအရွယ်ကောင်းတွေမှန်သမျှစစ်ထဲဆွဲခေါ်ဖို့စူးစမ်းလိုက်တာဟာအရေးနိုင်မှုအရေးအယောင်တွေဟာတောင်လိုမြင်မလာတာကိုမြင်လိုက်ရတဲ့အချိန်မှာစကိုင်းအုပ်စုဟာတနိုင်ငံလုံးနဲ့ပြည်သူလူထုအားလုံးကိုသူတို့နဲ့အတူကြောက်ထဲကိုဆွဲခေါ်သွားဖို့ကြံစီလိုက်တဲ့လောက်ရဆိုးပဲဖြစ်ပါတယ်စစ်ဒေသကရွာတွေကိုမိတိုက်တဲ့လောက်ရလိုပဲသက်ဆိုင်တဲ့ကာယကံရှင်လူငယ်တွေနဲ့သူတို့မိဘတွေကိုစိုးရိမ်ပူပန်မှုမီးတငွေ့ငွေ့လောင်းနေအောင်စိတ်တွေကိုတမြင်မြင်မီးရှို့လိုက်တာပဲဖြစ်ပါတယ်မ
ွေးချက်စရာလမ်းကများများမရှိပါဘူး။သုံးဖြတ်ချက်ကိုပြတ်သားဖို့ပဲရှိပါတယ်။ထွက်ပြေးမလားအသက်ပေးမလားအာခံမလားနာခံမလားလက်တွေဆောင်ရဲကြတဲ့အခါမှာတော့အတိုင်းအဆနဲ့ပြည့်ရဲ့လုံနီးလုံဟန်ပုံစံအဖြစ်အဖို့ဓာရီကိုတော့တူးချင်းရဲ့အခြေအနေနဲ့လုံနိုင်စွမ်းအပေါ်မူတည်ပြီးရွေးချယ်ကြရလိမ့်မယ်လို့ယူဆမိပါတယ်နာခံမလားအာခံမလားနှစ်ရွေးချယ်စရာများများမရှိအချိန်များများမရှိထွက်ပြေးစရာမြေမရှိမရှိခြင်းနေနဲ့ထုံမွန်းထားတဲ့ဒီအရက်မှာနာခံမလားဒါမှမဟုတ်အာခံမလားတခုတော့ရွေးကြရတော့မယ်ယမင်းမြတ်အေးတွေ့ဦးတဲ့ကတည်းကဗျာတွေကတွေ့